မင်္ဂလာပါခင်ဗျာ The Navigator ရဲ့ Computer Basic Class ကနေကြိုဆိုပါရစေကျွန်တော်တို့ဒီသင်ခန်းစာမှာ Computer နဲ့သိထိုက်တဲ့အခြေခံအကြောင်းအရာတွေကိုလေ့လာသွားမှာဖြစ်ပါတယ်အဲ့တော့လေ့လာမယ်ဆိုရင်ကျွန်တော်တို့နှစ်ပိုင်းခွဲပြီးလေ့လာမယ်ပေါ့နော်တစ်ပိုင်းကကြတော့ကျွန်တော်တို့သိထိုက်တဲ့ theory ဘိုင်းဆိုင်ရာတွေကိုလေ့လာမယ်နောက်တစ်ပိုင်းမှာတော့ practical ဘိုင်းဆိုင်ရာတွေကိုလေ့လာမယ်ပေါ့နော်အဲ့တော့ဒါကအခြေခံနဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုလေ့လာမှာဖြစ်တဲ့အတွက်တချို့ကတော့အခြေခံတွေသိပြီးပြီပေါ့နော်အခြေခံတွေနားလည်ပြီးပြီဆိုရင်ဒီဗီဒီယိုတွေကိုမကြည့်ဘဲနဲ့ကြော်သွားလို့ရတယ်နောက်တခြားသင်ခန်းစာတွေဆက်လေ့လာသွားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခြေခံအကြောင်းအရာလေးတွေစလေ့လာမယ်အဲ့တော့စလေ့လာမယ်ဆိုတော့ပထမဦးဆုံးကျွန်တော်တို့သိရမှာ computer ဆိုတာဘာလဲပေါ့နော် what is a computer ဆိုတော့ computer ဆိုတာနားလည်လွယ်အောင်အလွယ်တကူပြောရရင် electronic device တစ်ခုဖြစ်ပါတယ်လျှက်စစ်လိုတယ်ပေါ့နော်လျှက်စစ်လိုတယ်သူကဒီအတွင်းထဲမှာသူ့ရဲ့တိဆောက်ပုံကလျှက်စစ်ပတ်လန်းနေနဲ့ circuit တွေနဲ့တိဆောက်ထားတာဖြစ်ပြီးတော့အဓိကလှုပ်ဆောင်တာကတော့ information and data ဆိုတဲ့အချက်အလက်တွေပေါ်မှာအခြေခံပြီးလုပ်ငန်းတွေလှုပ်ဆောင်ပေးသွားတာဖြစ်ပါတယ်အဲ့တော့ computer တစ်လုံးကိုခိုင်းစေမယ် computer တစ်လုံးကိုအလုပ်လုပ်စေချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က information တွေ data တွေเนาะပေးဖို့လိုပါတယ် information တွေ data တွေရယူပြီးမှသာလျှင်ပဲသူကအလုပ်တွေကိုလှုပ်ဆောင်ပေးမှာဖြစ်တယ်ပေါ့နော်အဲ့တော့ဒါကပထမအဦးဆုံးသိရမယ့်အချက်ပါပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ပေးလိုက်တဲ့ information တွေ data တွေပေါ်မူတည်ပြီးတော့ပေါ့နော်သူကသိမ်းဆည်းရာမျိုးတွေလုပ်ပေးနိုင်တယ်ပြန်လဲအသုံးချတာမျိုးတွေလည်းလုပ်ပေးနိုင်တယ်ပေါ့နော်အဲ့တော့အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ photo ပေါ့နော်ဒီဓာတ်ပုံလေးတွေ image လေးတွေသိမ်းဆည်းလို့ရတယ် video လေးတွေ movie လေးတွေကျွန်တော်တို့သိမ်းဆည်းလို့ရတယ်ပြီးတော့ပြန်ဖွင့်ကြည့်ခြင်းနဲ့ဆိုရင်လည်းဖွင့်ကြည့်လို့ရတယ်ဖန်တီးခြင်းနဲ့ဆိုရင်လည်းဖန်တီးလို့ရတယ်ပေါ့နော်ဒီအတွက်ကျွန်တော်တို့ information တွေ data တွေပေးဖို့လိုပါတယ်ဒီ chat တွေပေါ်မူတည်ပြီးတော့ပဲ computer အလုပ်လုပ်ဆောင်ပြီးသွားမှာဖြစ်ပါတယ်အဲ့တော့ဒါတွေမဲလားဆိုတော့မဟုတ်ဘူးပေါ့နော် document တွေဖန်တီးတာတွေ document တွေသိမ်းဆည်းတာတွေပြန်လဲဖွင့်တာတွေ internet တွေသုံးတာတွေ email တွေပို့တာတွေစသဖြင့်မျိုးစုံပေါ့နော်လုပ်ငန်းပေါင်းမျိုးစုံခိုင်းစေလို့ရပါတယ်ဒါတွေမကသေးဘူးကျွန်တော်တို့ game တွေဆော့မယ်ဆိုလို့ရှိရင်လည်းဆော့လို့ရတယ်ဒါတွေမကသေးဘူးနဲ့တခြားသောလုပ်ငန်းပေါင်းများစွာတွေကိုလည်း computer လှုပ်ဆောင်ပေးနိုင်တာဖြစ်ပါတယ်เนาะအဲ့ဒါပြီးသွားတဲ့အချိန်မှာကျွန်တော်တို့က computer ရဲ့ဖွဲ့စည်းပုံเนาะအခြေခံဒီအားဖြင့်ကျွန်တော်တို့ပိုင်းခြားပြီးခွဲခြမ်းကြည့်မယ်ဆိုလို့ရှိရင်ဒါနှစ်ပိုင်းရတယ်ပေါ့နော်တစ်ပိုင်းကကြတော့ hardware လို့ခေါ်တဲ့ကျွန်တော်မျက်စိနဲ့မြင်တွေ့ရတယ် physical ပေါ့နော်မျက်စိနဲ့မြင်တွေ့ရတယ်၊ကင်ကြည့်လို့လည်းရတယ်၊ဖြုတ်လို့တက်လို့လည်းရတယ်ဒီလိုအပိုင်းတွေကိုကျွန်တော်တို့က hardware လို့ခေါ်တယ်ဥပမာအပြင်ပြောမယ်ဆိုလို့ရှိရင်ဒါ keyboard ဒါเนาะမျက်စိထဲမှာမြင်သားတဲ့ဟာဆိုရင် keyboard တို့ mouse တို့ monitor တို့အတွင်းပိုင်းပစ္စည်းတွေနဲ့ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ motherboard တို့ CPU တို့ RAM တို့စတဲ့ဒီအစိတ်ပိုင်းတွေအားလုံးက computer ရဲ့မရှိမဖြစ်အရေးကြီးတဲ့ hardware အစိတ်အပိုင်းတွေလို့ပြောလို့ရတယ်ပေါ့နော်ဒါက computer ရဲ့ဖွဲ့စည်းပုံမှာအရေးကြီးတဲ့အပိုင်းနောက်တစ်ပိုင်းကကြတော့ software အဲ့တော့ hardware ကကြတော့မျက်စိနဲ့မြင်တွေ့လို့ရတယ်လို့လက်နဲ့ထိတွေ့လို့ရပါမယ် software ကကြတော့မြင်လို့တော့ရတယ်ဒါပေမဲ့ကျွန်တော်တို့ထိတွေ့လို့မရဘူးပေါ့နော်သူကကြတော့အတွင်းထဲမှာတိစောက်ထားတာဖြစ်ပြီးတော့ကျွန်တော်တို့ခိုင်းစေခြင်းတဲ့အရာတွေကိုတော့ဒီ hardware နဲ့ပေါင်းဖက်ပြီးတော့ဒါခိုင်းစေလို့ရတယ်ပေါ့နော်ဒါကြောင့်မလို့ computer တစ်လုံးမှာ hardware နဲ့ software ဆိုတာအရေးကြီးတဲ့အခန်းကဏ္ဍမှာပါတယ်မရှိမဖြစ်လဲလိုအပ်တယ်ပေါ့နော်ဆိုတော့ဒီ hardware နဲ့ software ရဲ့အလုပ်လုပ်ပုံတွေကကြတော့ဒီတယောက်နဲ့တယောက်အပြန်အလှန်တက်ရောက်နေတယ်ပေါ့နော်ဒီ hardware ကိုခိုင်းဖို့အတွက် software ကိုအသုံးပြုလို့ရတယ်လို့ software ကိုခိုင်းဖို့အတွက် hardware ကိုလည်းအသုံးပြုလို့ရတယ်ဒါအောင်နားလည်လည်အောင်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ mouse လေးလှုပ်ပြတယ်ပေါ့နော်ဒီလို mouse လေးလှုပ်ပြတာဆိုရင်ကျွန်တော်အပြင်ဘက်ကနေမှ hardware ကနေကင်တွယ်ပြီးတော့လှုပ်ပြနေတယ်အဲ့လိုလှုပ်ပြတဲ့အတွက်မိတ်ဆွေတို့ရဲ့ဒီမြားအချွန်လေးပေါ့နော်ဒီမြားအချွန်လေးကအခုလိုမျိုး software နေရာမှာရွေ့နေတာကိုကျွန်တော်တို့ display မှာ monitor မှာတွေ့ရတယ်ပေါ့နော်ဒီဟာလေးကိုကျွန်တော် minimize လုပ်လိုက်မယ်ဆိုရင်လည်းပျောက်သွားမယ် folder လေးတစ်ခုကိုဖွင့်လိုက်မယ်ဆိုရင်လည်းဒါပွင့်လာတယ်ပိတ်လိုက်မယ်ဆိုရင်လည်းပိတ်သွားတယ်ပေါ့နော်ဒါကကျွန်တော် hardware နဲ့เนาะဘယ်သူ့ကိုခိုင်းစေနေရလဲဆိုတော့ software ကိုခိုင်းစေနေတာတစ်ဖန်ပြန်ပြီးတော့လဲ software ကနေမှ hardware ကိုပြန်ပြီးခိုင်းစေလို့ရတဲ့အရာတွေအများကြီးရှိတယ်ပေါ့နော်ဥပမာနားလည်လွယ်အောင်အလွယ်တကူပြောမယ်ဆိုလို့ရှိရင်အတွင်းထဲကနေမှကျွန်တော်တို့ဗီဒီယိုတစ်ခုဖွင့်လိုက်တယ်ဆိုရင်အသံတွေထွက်လာတယ်။နောက်သချင်းတွေဖွင့်တယ်ဆိုလို့ရှိရင်လည်းအသံတွေကြားရတယ်။တစ်ဖက်ကနေကျွန်တော်တို့ zoom တို့ဘာတို့ ਨੇ ပေါ့နော်ဒီ chatting တွေလုပ်တယ်ဆိုလို့ရှိရင်လည်းတစ်ဖက်ကရုပ်တွေကိုတစ်ဖက်ကိုမြင်ရတယ်။ဆိုတော့ဒီလိုမြင်ရတယ်ထိတွေ့ရတယ်ကြားရတယ်နောက်တစ်ခုကကျတော့ printer တွေကနေကျွန်တော်တို့ထုတ်ကြည့်လို့ရတယ်ပေါ့နော်ဒီ software ကနေမှ hardware ဘိုင်းတွေထုတ်ကြည့်လို့ရတယ်။ဆိုတော့ဒါတွေကလည်း software ဘိုင်းကနေ hardware ကိုအပြန်အလှန်ခိုင်းစီတယ်လို့ဒါပြောလို့ရတယ်ပေါ့နော်ဒါတွေမကသေးပါဘူးအများကြီးရှိပါသေးတယ်ဒါကကျွန်တော်နမူနာအဖြစ်ပဲပြောပြတာပါ။ဆိုတော့ hardware နဲ့ software ကအရေးကြီးတဲ့အခန်းကဏ္ဍမှာပါတယ်လို့အပြန်အလှန်လည်းအကျိုးသက်ရောက်တယ်ခိုင်းစေလို့ရတယ်ဆိုတာဒါကျွန်တော်တို့စတင်ပြီးတော့သိရမယ်ပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်တို့ကကွန်ပျူတာအမျိုးအစားတွေကိုပြန်လေ့လာမှာပေါ့နော်ကွန်ပျူတာဆိုတာဘာတွေလဲပေါ့နော်ဆိုတော့ကွန်ပျူတာဆိုတာဘယ်လိုအမျိုးအစားတွေရှိလဲလို့ပြောရင်လူအများစုကအဖြေမယ်ပေါ့နော်ကွန်ပျူတာဆိုတာကျွန်တော်တို့ laptop ကွန်ပျူတာတွေရှိတယ် desktop ကွန်ပျူတာတွေရှိတယ်ပေါ့နော်ဒီ laptop ကွန်ပျူတာတွေ desktop ကွန်ပျူတာတွေဆိုတာကကျွန်တော်တို့ PC လို့လည်းခေါ်တယ်ပေါ့နော် personal ကွန်ပျူတာတွေလည်းဒါအသုံးပြုတဲ့နေရာမှာပေါ့နော်လူအများစုကဒါကိုအသုံးပြုတော့ဒါကို PC လို့ပြောကြတယ်ပေါ့တကယ်တော့laptop desktop တွေမကပါဘူးကျွန်တော်တို့နေ့စဉ်တူကသုံးနေတဲ့ဒီ
ဒီပစ္စည်းတွေထဲမှာလည်းကွန်ပျူတာနဲ့ပတ်သက်တဲ့ကွန်ပျူတာလိုမျိုးအလုပ်လုပ်ပေးနိုင်တဲ့ device တွေ electronic device တွေအများကြီးရှိပါသေးတယ်အဲ့ဒါဥပမာအဖြစ်ပြောမယ်ဆိုလို့ရှိရင်ဒါ ATM set တွေပေါ့နော် ATM set ဆိုလို့ရှိရင်ကျွန်တော်တို့ဒါငွေသွားထုတ်လို့ရတယ်ပေါ့နော် ATM set တွေမှာငွေသွားထုတ်လို့ရတယ်အဲ့တော့ငွေသွားထုတ်မယ်ဆိုရင်ကျွန်တော်တို့ကပထမဦးဆုံးဘာလုပ်ရလဲဆိုတော့ကျွန်တော်တို့ရဲ့သက်ဆိုင်တဲ့အချက်လက်တွေကိုဖြည့်သွင်းရတယ်ပေါ့နော်အဲ့လိုဖြည့်သွင်းတဲ့နေရာမှာလဲသူကကျွန်တော်တို့ဒီလာပြီးငွေထုတ်တဲ့သူ့ရဲ့ customer ဟုတ်လားမဟုတ်လား user ဟုတ်လားမဟုတ်လားဆိုတာစစ်ဆေးရတယ်စစ်ဆေးပြီးတယ်စစ်ဆေးပြီးလို့မှန်ကန်တယ်ဆိုလို့ရှိရင်ကျွန်တော်တို့ထုတ်ချင်တဲ့ငွေပမာဏကိုသူကထုတ်ပေးတယ်ပေါ့နော်ဒီလိုထုတ်ပေးလိုက်တာနဲ့တပြိုင်နက်တည်းပဲကျွန်တော်တို့ရဲ့ဒီ account ထဲမှာရှိတဲ့ဒီစရင်းထဲမှာလဲသူကနှုတ်ပေးသွားမယ်ပေါ့နော်ယော့သွားအောင်နှုတ်ပေးသွားမယ်ဒီလိုမျိုးလှုပ်ဆောင်မှုတွေကိုလုပ်ပြီးတယ်ဆိုတာလဲဒါကွန်ပျူတာတစ်လုံးရဲ့လှုပ်ဆောင်တဲ့ပုံစံအတိုင်းပါပဲကွန်ပျူတာပါပဲပေါ့နော်ပြောရမယ်ဆိုရင် ADN set ဆိုတာလဲဒါကွန်ပျူတာပဲအဲ့တော့ကျွန်တော်တို့သိရတော့မှာကကွန်ပျူတာဆိုတာက laptop desktop ဆိုတာတွေရှိတာမဟုတ်ဘူးပေါ့နော်ဒီ PC လို့ခေါ်တဲ့ personal computer တွေရှိတာမဟုတ်ဘူးကျွန်တော်တို့ဒီ ADN set တွေကလည်းဒါကွန်ပျူတာတစ်လုံးဖြစ်တယ်ဆိုတာဒါသိရမယ်ပေါ့နော်ဒါတွေမကသေးပါဘူးကျွန်တော်တို့တခြားသော device တွေဖြစ်တဲ့ဒီ tablet တွေနော် smartphone တွေ smart TV တွေ smart watch တွေ game console တွေနော်ပြီးတော့ခင်မိတဲ့ camera တွေနဲ့ refrigerator တွေကအစကွန်ပျူတာလိုမျိုးလှုပ်ဆောင်နိုင်တဲ့ဒီစွမ်းရည်တွေနော်အထဲမှာထည့်သွင်းပြီးတော့ထုတ်လုပ်နေတာကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့သုံးနေတဲ့ device တွေထဲမှာ electronic device တွေထဲမှာ computer ကဲ့သို့လှုပ်ဆောင်ပေးနိုင်တဲ့ device တွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးတွေလည်းမှတ်သားထားသင့်တယ်ပေါ့နော်ဆိုတော့နောက်တစ်ခုအရေးကြီးတဲ့အခန်းကဏ္ဍကတော့ကျွန်တော်တို့ဒီကွန်ပျူတာတွေက server ကွန်ပျူတာတွေပါเนาะအဲ့တော့ကွန်ပျူတာတွေမှာကြည့်မယ်ဆိုလို့ရှိရင် laptop desktop အပြင်တခြားသောကျွန်တော်တို့ ATM လိုမျိုးကွန်ပျူတာလိုလုပ်ပေးနိုင်တဲ့ ATM set တွေ smart watch တွေ ဖုန်းတွေเนาะ tablet တွေ TV တွေဒါတွေအပြင်မှာအရေးကြီးဆုံးကွန်ပျူတာနောက်တစ်ခုပြောပါဆိုလို့ရှိရင်တော့ဒါ server ကွန်ပျူတာတွေပေါ့เนาะ server ကွန်ပျူတာတွေမှာဆိုလို့ရှိရင်အဓိကတော့ data တွေ information တွေကိုကျွန်တော်တို့ချိတ်ဆက်ပြီးတော့အလုပ်လုပ်နိုင်အောင်သူကအကူအညီပေးတယ်ပေါ့နော်လှုပ်ဆောင်ပေးတယ်ကျွန်တော်တို့သိမ်းကျင်တဲ့အချက်လက်တွေရှိရင်လည်းသိမ်းနိုင်အောင်လှုပ်ဆောင်ပေးတယ်ကျွန်တော်တို့ပြန်လဲရယူခြင်းတဲ့အချက်လက်တွေရှိရင်လည်းဒါရယူနိုင်အောင်လုပ်ပေးတယ်ပေါ့နော်ဒါဥမာအဖြစ်နားလည်လည်အောင်ပြောမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့နှိပ်စက်တူပါဆိုလို့ရှိရင်ဒီ Facebook တို့ YouTube တို့ TikTok တို့နော် Twitter တို့မျိုးစုံပေါ့ social media တွေကိုကျွန်တော်တို့သုံးကြတယ်ဆိုပါဆိုအဲ့လိုသုံးတဲ့အချိန်မှာကျွန်တော်တို့အဲ့ data တွေကဘယ်ကရနေတာလဲလို့ပြောရင်ဒီ server ကြီးတွေကနေမှတစ်ဆင့်ကျွန်တော်တို့အချက်အလက်တွေပေါ့နော် database တွေထဲကနေကျွန်တော်တို့ရနေတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာ data တွေဟာကျွန်တော်တို့ဘယ်ရနေလဲဆိုရင်ဒါ server တွေမှာရနေတယ် server တွေရှိလို့ဒါအသုံးပြုလို့ရနေတယ်ဆိုတာဒါပထမဦးဆုံးနားလည်ရမယ်ပေါ့နော်ပြီးတော့ဒီကျွန်တော်တို့ဒီ Facebook တွေပေါ်မှာပဲဖြစ်ဖြစ်ဒါ YouTube ပေါ်မှာပဲဖြစ်ဖြစ်ကျွန်တော်တို့ video တွေဓာတ်ပုံတွေစာသားတွေတင်လိုက်ရင်ကျွန်တော်တို့တင်လိုက်တဲ့ video တွေဒီစာသားတွေဓာတ်ပုံတွေကဘယ်မှာသွားသိမ်းဆဲတာလဲလို့ကျွန်တော်တို့စဉ်းစားရမယ်ဆိုရင်ဒီ server computer ကြီးတွေကနေမှတစ်ဆင့်ဒီ database ရဲ့အတွင်းထဲမှာသွားပြီးတော့သိမ်းဆဲတာဖြစ်ပါတယ်ဒီတော့ဒီ server တွေကအရေးကြီးတဲ့အခန်းကဏ္ဍမှာပါတယ်သူတို့မရှိရင်လည်းကျွန်တော်တို့တစ်ယောက်နဲ့တစ်ယောက်ပေါ့နော်ဒီ communication လုပ်ဖို့ချိတ်ဆက်ဖို့ information တွေ sharing လုပ်ဖို့ဆိုတာအရန်ခက်ခဲသွားနိုင်တယ်ပေါ့နော်ဒါကြောင့်မလို့ဒီ server တွေကအရေးကြီးတဲ့အခန်းကဏ္ဍမှာပါတယ်ပြီးတော့သူတို့မှာသုံးထားတဲ့ဒီ hardware device တွေပေါ့ပြောရမယ်ဆိုရင် CPU တို့ RAM တို့ဆိုရင်လည်းဒါကျွန်တော်တို့အိမ်မှာသုံးနေတဲ့ personal computer တွေထက်ပိုကောင်းတဲ့ပိုကြီးတဲ့เนาะမြန်မြန်ဆန်ဆန်လုပ်ပေးနိုင်တဲ့ device တွေကိုတက်ဆင်အသုံးပြုထားတယ်ဆိုတာလည်းကျွန်တော်တို့ဒါသိရမယ်ပေါ့နော်ဒါက server computer တွေရဲ့အရေးကြီးတဲ့အပိုင်းတွေကိုပြောသွားတာပါအဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီမှာ video လေးဆက်ကြည့်သွားမယ်ပေါ့နော် Computers are all around us. From laptop computers to smartphones to smart watches, they're changing the way that we live our lives. But have you ever asked yourself, what exactly is a computer? A computer is an electronic device that manipulates information or data. The computer sees data as ones and zeros, but it knows how to combine them into much more complex things, such as a photo, movie, website, game, and much more. Computers use a combination of hardware and software. Hardware is any physical part of the computer, which includes the internal components and the external parts like the monitor and keyboard. Software is any set of instructions that tells the hardware what to do, such as a web browser, media player, or word processor. When most people say computer, they're talking about a personal computer. This can be a desktop computer or a laptop, which has basically the same capabilities, but in a more portable package. Personal computers come in a few different styles. The most common type uses the Windows operating system. Macs or Macintosh computers
feature the Mac OS operating system, while Chromebooks run on Chrome OS. Smartphones and other mobile devices mostly use the iOS or Android operating systems. We'll talk more about operating systems in a later video. Computers come in many other shapes and sizes. TVs, game consoles, and even appliances like refrigerators can have built-in computers, although they may not do everything a desktop or a laptop can. There's another type of computer that plays an important role in our lives: servers. A server sends information to other computers on a network. In fact, every time you use the internet, web servers deliver the web pages that you want to see to your computer. Servers are also used in many offices to store and share files. As you can see, there are many types of computers out there, and each one plays a part in our modern world. GCF Global, creating opportunities for a better life. Okay, ဒီ course လေးနဲ့ဒီ video လေးကိုကျွန်တော်ဒါ GCF Global ကနေပြီးတော့ဒါယူပြီးတော့သင်ပေးတာပေါ့နော်ဒီတော့ GCF Global ကိုလည်းကျေးဇူးတင်ပါတယ် credit လည်းပေးပါတယ်ပေါ့နော်အဲ့တော့ကျွန်တော်နောက်ထပ်ပြီးတော့လေ့လာမှာကဒီ computer တွေရဲ့ဒီအလုပ်လုပ်ပုံတွေပေါ့နော် computer တွေရဲ့အတွင်းထဲမှာရှိတဲ့ information တွေ data တွေဟာဘယ်လိုအလုပ်လုပ်နေလဲဆိုတော့ information တွေ data တွေဟာ binary စနစ်လို့ခေါ်တဲ့1နေ0တွေပေါ်မှာအခြေခံပြီးတော့လှုပ်ဆောင်ပေးတာဖြစ်ပါတယ်ဆိုတော့ computer ရဲ့နားလည်မှုစွမ်းရည်ပေါ့နော် computer ရဲ့နားလည်မှုစွမ်းရည်ကသူက electronic device ဖြစ်တဲ့အတွက်လက်စစ်စီးနေလားမစီးဘူးလားဒီပေါ်မှာပဲသူကအခြေခံပြီးဒါအလုပ်လုပ်တယ်ပေါ့နော်1ဆိုလို့ရှိရင်ဒါလျှက်စစ်စီးနေတယ်တနည်းအားဖြင့်ပြောရရင်ကျွန်တော်တို့အလွယ်တကူပြောရရင်မီးကလုတ်ဖွင့်ထားတယ်ပေါ့ဗျာမီးကလုတ်ဖွင့်ထားရင်ဒါလျှက်စစ်စီးနေတယ်ဒါဆိုရင်မီးလင်းတယ်ပေါ့0ဆိုလို့ရှိရင်မီးကလုတ်ပိတ်ထားတယ်လျှက်စစ်မစီးဘူးမီးမလင်းဘူးပေါ့နော်ဒါပေမဲ့ဒါကအယိုးရှင်းဆုံးပြောတာပါဒါပေမဲ့အထဲထဲမှာလှုပ်ဆောင်ပုံတွေကတော့အဲ့ထက်မကရှုပ်ထွေးပါတယ်အဲ့လိုမျိုးလက်စစ်စီးတာတွေမစီးတာတွေစသဖြင့်ပေါ့နော်1001ပေါင်းများစွာနဲ့ကျွန်တော်တို့ data တွေကိုတိစောက်ပြီးတော့ computer တွေကအလုပ်လုပ်ရပါတယ်ဒီစနစ်ကို binary စနစ်လို့ခေါ်ပါတယ်ဒီလိုစနစ်တွေထဲမှာ binary စနစ်အပြင်နော်လူနားလည်တဲ့စနစ်ဖြစ်တဲ့ decimal လို့စနစ်တွေလည်းရှိပါသေးတယ်လူနားလည်တဲ့စနစ်ဆိုတာက0 to 9ကိုပြောတာပါ0 to 9ဆိုတော့ကျွန်တော်တို့နှိစက်တူကသုံးနေတဲ့ကဏ္ဍတွေပေါ့နော်0 to 9ဒီကဏ္ဍတွေထဲကနေမှကျွန်တော်တို့ binary စနစ်တွေကိုပြန်လဲပြောင်းပြီးတော့အသုံးပြုခြင်းလည်းရတယ်ဒါမှမဟုတ်ရှင်လည်း binary စနစ်ကနေမှ decimal စနစ်တွေပြန်လဲပြောင်းပြီးအသုံးပြုခြင်းလည်းရတယ်ပေါ့နော်ဒါပေမဲ့စနစ်တွေက binary နဲ့ decimal တွေရှိတာမဟုတ်သေးပါဘူးတခြားသော octary hexadecimal လို့စနစ်တွေလည်းရှိပါသေးတယ်เนาะဒါတွေကတော့ကျွန်တော်နောက်မှာပဲဒီ programming သင်ခန်းစာတွေသင်ရင်းနဲ့ဆက်ပြောပြသွားမယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့က computer ကိုခိုင်းစီတော့မယ်เนาะအလုပ်ခိုင်းစေခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့က binary စနစ်ကိုပြန်လဲပြောင်းဖို့လိုတယ်ဒါပေမဲ့ကျွန်တော်တို့နားလည်တာကြတော့ decimal စနစ်0 to 9 computer နားလည်တာကြတော့ binary စနစ်0နဲ့1နဲ့နှစ်ခုပဲရှိတယ်ပေါ့နော်အဲ့လိုကြားထဲမှာပြောင်းလဲတဲ့เนาะပြောင်းလဲနည်းတွေလဲဒါတိမှသာလင်ပဲတယောက်နဲ့တယောက်ချိတ်ဆက်ပြီးတော့ခိုင်းစီပြောင်းလဲပြီးအလုပ်လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာသိရမှာက decimal ကနေ binary စနစ်ကိုပြောင်းလဲလို့ရတယ်လို့ binary ကနေလည်း decimal စနစ်ကိုပြောင်းလဲလို့ရတယ်ဆိုတာလည်းသိရမယ်ဒါပေမဲ့ဒီလို number စနစ်တွေမှာ binary နဲ့ decimal အပြင်တခြားသော octal နဲ့ hexadecimal လို့စနစ်တွေရှိတယ်ဆိုတာလည်းဒါမှတ်ထားရအောင်ပဲပေါ့နော် Okay အဲ့လိုစနစ်တွေမှာအလုပ်လုပ်ဆောင်ပုံကတော့အဓိကတော့ computer အကြောင်းကိုကျွန်တော်တို့လေ့လာနေရဖြစ်တဲ့အတွက် binary စနစ်ကိုပဲဒါပြောရမှာပေါ့အဲ့ဒီမှာဆိုလို့ရှိရင်သူက101001အဲ့ဒီလိုကုတ်တွေပေါ်မှာပဲအခြေခံပြီးသူကအလုပ်လုပ်နေတာပါဆိုတော့ဒီ10ဆိုတဲ့ဒီ digit တွေကိုကျွန်တော်တို့ကဘယ်လိုသတ်မှတ်လဲလို့ပြောရင်1 bit လို့ဒါပြောပါတယ်1 bit အဲ့တော့1 bit ဆိုတာက digit တစ်လုံးအတွက်ကိုစားပြုပြီးတော့အဲ့လိုမျိုး digit ပေါင်း8လုံးဖြစ်သွားရင်เนาะအဲ့ဒီပမာဏကိုကျွန်တော်တို့ကနောက်တစ်မျိုးပြောင်းခေါ်လိုက်ပါတယ်အဲ့ဒါကိုကြတော့1 byte လို့ခေါ်ပါတယ်ဆိုလိုတာက1 byte မှာ8 bit ရှိတယ်လို့ကျွန်တော်တို့သတ်မှတ်လို့ရပါတယ်ဆိုတော့1 byte ဆိုတာကလည်းเนาะအရန်သေးငယ်တဲ့ပမာဏ1 bit ဆိုပိုသေးတာပေါ့နော်အဲ့တော့ကျွန်တော်တို့က1 byte ထက်ပိုကြီးတဲ့ပမာဏတွေသတ်မှတ်ချင်တာတော့1024 byte မှာဆိုလို့ရှိရင်1 kilobyte 1024 kilobyte မှာဆိုရင်1 megabyte เนาะစသဖြင့်ပေါ့ဗျာအဲ့လိုမျိုးနဲ့1 gigabyte 1 terabyte ဆိုပြီးတော့byte တွေပေါ့နော်သတ်မှတ်လိုက်တယ်ဆိုတော့ကျွန်တော်တို့ဒါမျိုးတွေကိုဘယ်မှာကြားဘူးလဲဆိုရင် RAM နေပါဒီမှာဝယ်တော့မယ်ဆိုရင်ဟာကိုကွန်ပျူတာရဲ့ RAM ဘယ်လောက်ကြီးရှိလဲ1 GB လား2 GB လား4 GB လား
နော် 8GB လား 16GB လား 32GB လားစသဖြင့်ဒါမှမဟုတ်လို့ရှင်လေကိုယ့်ရဲ့ hard disk တွေကိုယ့်ရဲ့ SSD တွေကဆိုရင်ဘယ်လောက် GB ရှိလဲ900လား1000လား 1TB လားစသဖြင့်ပေါ့နော်ကျွန်တော်တို့ဒီလိုမျိုးသတ်မှတ်ကြတဲ့ပမာဏတွေကဒီလိုမျိုးဆင်းသက်လာတာပါအဲ့တော့ဒီကနေကျွန်တော်တို့ bit ကနေမှ8လုံးပြည့်သွားရင် byte ကနေမှ1024ပြည့်သွားရင် kilobyte megabyte gigabyte terabyte ဆိုပြီးတော့ကျွန်တော်တို့အဆင့်ဆင့်ဒါသတ်မှတ်သွားတယ်ဆိုတာလေဒါသိတင်တယ်ပေါ့နော်ဆိုတော့အဲ့ဒီလို1001နေများစွာပေါင်းဆက်ပြီးမှသာလင် data တွေဖွဲ့စည်းရတဲ့အတွက်ကျွန်တော်တို့ရဲ့ဒီဓာတ်ပုံတစ်ပုံမှာဆိုလို့ရှိရင်เนาะဖွဲ့စည်းထားတဲ့ bit တွေအများကြီးရှိမယ်เนาะဒါတွေမကသေးဘူးဥမာဗီဒီယိုတစ်ခုမှာဆိုရင်ကျွန်တော်တို့ download ဆွဲလိုက်တယ်ဆိုပါဆို 1GB လောက်ရှိတဲ့ဗီဒီယိုဒါ download ဆွဲလိုက်မယ်ဆိုရင်အဲ့ဒီအတွင်းထဲမှာတိစောက်ထားတဲ့100လို့ခေါ်တဲ့1001လို့ခေါ်တဲ့ binary digit ပေါင်းဟာဘယ်လောက်တောင်ရှိလဲဆိုတော့တန်းပေါင်းများစွာနဲ့ဖွဲ့စည်းတိစောက်ထားတဲ့ဒီဗီဒီယိုကြီးကိုတန်းပေါင်းများစွာနဲ့ဖွဲ့စည်းတိစောက်ထားတယ်ဆိုတာဒါကျွန်တော်တို့မှတ်ထားရမယ်ပေါ့နော်โอเคအဲ့တော့အဲ့ဒီ1001နေမဟုတ်ဘဲနဲ့ပေါ့နော်ကျွန်တော်စောနာအရှိမပြောခဲ့သလိုပဲတခြားသော decimal စနစ်တွေရှိတယ်နော် octal hexadecimal တွေရှိတယ်အဲ့လိုရှိတဲ့စနစ်တွေကိုကွန်ပျူတာမှာဘာလို့မသုံးတာလဲပေါ့နော်ကွန်ပျူတာမှာ1နဲ့0ရဲ့ပဲရှိတဲ့ binary စနစ်ကိုဘာဖြစ်လို့ရွေးပြီးသုံးရတာလဲလို့ပြောရင်ကွန်ပျူတာဟာဒီဆက်ဖြစ်တဲ့အတွက်သူ့အတွက်10ရဲ့01ရဲ့ဆိုတဲ့ဒီဖွင့်တယ်ပိတ်တယ်ဖွင့်တယ်လက်စစ်စီးတယ်မစီးဘူးဆိုတဲ့လှုပ်ဆောင်မှုကအရန်ပုံမလွယ်ကူတယ်ပေါ့နော်သူလှုပ်ဆောင်ဖို့အတွက်ပုံမလွယ်ကူစေတယ်အဲ့လိုလှုပ်ဆောင်ခြင်းဟာသူ့အတွက်မြန်ဆန်တဲ့အလုပ်တွေကိုလှုပ်ဆောင်နိုင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဟာကွန်ပျူတာတွေမှာ binary စနစ်ကိုပဲအဓိကထားပြီးသုံးတယ်ဆိုတာလေဒါမှတ်ထားရမယ်ပေါ့နော်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဗီဒီယိုလေးတစ်ခုဆက်ကြည့်သွားမယ်ပေါ့နော် Throughout history, almost every civilization has used a decimal number system with 10 digits, 0 through 9. All of the numbers we can possibly think of use some combination of those 10 digits. Computers, however, operate very differently. Instead, they use a number system that has just 2 digits, 1 and 0. This system is called binary, and your computer uses it all the time. Computers need information in order to do what they do. This digital information, or data, is made up of something called bits. Bit is short for binary digit, meaning each bit is really just a single number, either a 1 or a 0. These bits can be combined to create larger units like bytes, megabytes, and so on that we use to measure our files. The larger a file is, the more bits it has. So something like a high-resolution video is actually made up of millions and millions and millions of ones and zeros. So how exactly do these ones and zeros come together and allow a computer to function? Let's think of binary as a light switch. Imagine that a 1 represents the light switch being on, and 0 represents it being off. With binary, the light is either on or off with no other possible states. So these bits are strung together as different combinations of 1s and 0s, and they form a kind of code. Your computer then rapidly processes this code and translates it into data, telling it what to do. You might be wondering, why do computers use binary instead of the decimal system that we use for counting things in the real world? Well, as previously mentioned, binary has 2 states, off and on. If computers were to use decimal, there would be 10 states instead. Our computers would have to work a lot harder to process all of these. Binary is easier for them to process and also takes up less space. Just like atoms make up everything around us in the real world, everything in the digital world, including video, text, pictures, and more, can be broken down into binary. And even though we can't see them, it's all a bunch of 1s and 0s. GCF Global, creating opportunities for a better life. အဲ့တော့ဒီဗီဒီယိုမှာအဓိကရှင်းပြသွားတာကကျွန်တော်တို့ကွန်ပျူတာအခြေခံနဲ့ပတ်သက်တဲ့ကွန်ပျူတာဆိုတာဘာလဲကွန်ပျူတာမှာဘယ်လိုအစိတ်ပိုင်းတွေပါလဲကျွန်တော်တို့နားလည်ပြီးသားဖြစ်တဲ့ laptop ကွန်ပျူတာနဲ့ desktop ကွန်ပျူတာလို့ခေါ်တဲ့ PC တွေအပြင်တခြားသောပုံစံအမျိုးမျိုး USR မျိုးမျိုးနဲ့ကျွန်တော်တို့ကွန်ပျူတာတွေရှိတယ်ဆိုတဲ့အကြောင်းเนาะအဲ့ဒါတွေက EDM set တွေဖြစ်သလိုတခြားသောကျွန်တော်တို့ဒီ phone တွေtablet တွေစသဖြင့်မျိုးစုံပေါ့เนาะရှိတယ်ဆိုတဲ့အကြောင်းတွေကျွန်တော်တို့လေ့လာသွားတယ်အဲ့ထဲမှာ server ကွန်ပျူတာတွေကအရေးကြီးတယ် server ကွန်ပျူတာတွေရဲ့ဒီအကူအညီနဲ့ကျွန်တော်တို့တယောက်နဲ့တယောက် data တွေ sharing လုပ်ပေးနိုင်တယ်အရေးကြီးတဲ့အချက်လက်တွေကျွန်တော်တို့မျှဝေနိုင်တယ်ပေါ့နော်အဲ့တော့ဒါတွေကျွန်တော်တို့လေ့လာသွားတယ်ကွန်ပျူတာရဲ့တိစောက်ပုံ
เนาะပြီးသွားရင်အတွင်းထဲမှာသူ့ရဲ့အလုပ်လုပ်ပုံဒါ10လို့ခေါ်တဲ့ binary digit တွေပေါ်မှာအခြေခံပြီးလုပ်သွားတယ်အဲ့တော့ဒီလို binary digit တွေဖြစ်တဲ့10တွေကိုကျွန်တော်တို့က bit လို့သတ်မှတ်ရင်အဲ့ထက်ပိုများတဲ့ပမာဏ byte တွေเนาะmegabyte တွေ kilobyte တွေเนาะ gigabyte တွေ terabyte တွေစသဖြင့်အဲ့လိုမျိုးတိဆောက်ပုံတွေရှိတယ်ဆိုတာကိုလည်းလေ့လာသွားပြီးတော့ဥပမာ 1GB ရှိတဲ့ video တစ်ခုမှဆိုရင်ဒီ bit ပေါင်း million များစွာနဲ့ဖွဲ့စည်းထားတယ်ဆိုတာတွေကိုဒါလေ့လာသွားတယ်ပေါ့နော်အဲ့တော့ကွန်ပျူတာတစ်ခုမှာဖွဲ့စည်းထားတဲ့ binary စနစ်အပြင်ကျွန်တော်တို့နားလည်တဲ့ decimal စနစ်တွေတခြားသောစနစ်တွေရှိရတာနဲ့ binary စနစ်ကိုပဲရွေးချယ်ပြီးတော့ကွန်ပျူတာမှာအသုံးပြုရခြင်းဟာသူ့အတွက်နားလည်ရပိုလွယ်စေသလိုအလုပ်လှုပ်ဆောင်တဲ့နေရာမှာလည်းမြန်မြန်ဆန်ဆန်နဲ့လှုပ်ဆောင်နိုင်တဲ့အတွက်ဒီကွန်ပျူတာရဲ့ binary စနစ်ကိုအခြေခံပြီးတော့ကွန်ပျူတာလှုပ်ဆောင်နေတာဖြစ်တယ်ဆိုတာလည်းကျွန်တော်တို့လေ့လာသွားတယ်ပေါ့နော်အဲ့တော့ဒီဗီဒီယိုကတော့ကျွန်တော်တို့ဒီ theory ဘိုင်းကိုပဲအဓိကထားပြီးပြောသွားတာဖြစ်တယ်နောက်ဗီဒီယိုကြရင်တော့ကျွန်တော်တို့ practical ဘိုင်းဆိုင်ရာလေးတွေစလေ့လာမယ်ပေါ့နော်ခုလိုဗီဒီယိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ